ဒီနေ့ကတော့အားထူးစီစဉ်လေးရနေပြန်လဲကျေးဇူးလိုက်ပါတယ်ကျမကတော့ပကြီးဆီအမချွင့်ရင်ဖြစ်ပါတယ်ဒီစီစဉ်လေးကိုဒီနေ့မှစတင်ကြည့်ရှုမှတ်သူတွေအတွက်ဒီစီစဉ်လေးကအပတ်စဉ်ပကြီးချီကန်လေးတွေကိုရေးဆွဲပြသနေရဖြစ်ပါတယ်အားထူးဆိုတဲ့အတိုင်းအနုပညာစီရဖို့သင်တန်းတွေလေ့လာတာတွေကိုအချိန်မပေးနိုင်သူတွေအတွက်အနုပညာသင်ပြရအောင်လို့အစီအစဉ်လေးဖြစ်ပါတယ်ကိုအားလက်ချိန်မှာဗီဒီယ
ဒီနေ့ရေးဆွဲမှုမှာတလွှာချင်းတစင်ချင်းအသေးစိတ်ရေးဆွဲမှုနဲ့အရောင်ရောက်ဆက်မှုတွေတော့အဓိကထားလေးကျွန်မဖြစ်ပါတယ်။ကဲစောင့်လိုက်ကြအောင်။ ထဲမှာအသုံးပြုထားတဲ့ပကြီးဆွမ်းနီးလေးတွေကိုအရင်ဆုံးကြည့်လိုက်ရအောင်နော်။စုံနေတော့မှအဆက်ချလိုက်တာပါ။စီးရောင်မပါပဲရေစိထားတဲ့ဆုပ်တံနဲ့အရောင်လေးကိုဖြန့်လိုက်တဲ့နည်းပါ။နောက်တစ်ခုကတော့သူ့ရဲ့ပြောင်းများမှာ ဒီအောက်ခံလေး6ပြီးဆိုတော့မှအမောင်လေးတွေဘယ်လိုထည့်မလဲဆိုတာကြည့်ရအောင်နော်။ ဒီချောက်ပြီးဆိုမှာသူ့အပေါ်မှာတိရက်ကလေးတွေပန်းပွင့်လေးတွေကိုထည့်ချင်တာလေးတွေကိုနောက်တလွာထပ်ထည့်ပါမယ်။ပန်းပွင့်လေးကိုတော့နှစ်ပွင့်မဲထားမယ်နောက်ထပ်ထည့်မထည့်တော့ဘူး။ဒါကြောင့်သူ့ရဲ့အမောင်နေရာလေးတွေကိုအရောင်ထပ်ထည့်ပါမယ်။နောက်ကတိရက်လေးတွေကတော့နည်းနည်းပုံမြင်တော့အောင်တိရက်လေးတွေကိုထပ်ထည့်မယ်။ ရောင်လေးပြောင်းပြီးနောက်တလွာအနေနဲ့ထပ်ထည့်ပါရစေ။
ဒီနေ့ချင်းရံတွေကိုလိုက်လေ့ကျင့်ကြည့်ထားရင်ဒီနေ့သင်ခန်းစာလေးကလွယ်လို့ရှင်းပြစရာတော့တိတ်မပါဘူးเนาะဒီတော့ရေးပြတာလေးကိုကြည့်ပြီးလိုက်ရေးဆွဲကြည့်ရင်ဖြစ်မလား ပန်းခွင့်လေးတွေဒါပုံစံပြောင်းသွားပြီမယ်ရေးဆွဲနည်းစနစ်ကတော့အတူတူပဲเนาะ
ဒီနေ့ကျွန်တော်တို့ကလည်းတစ်ခုခုရေးပေးခဲ့ပါအောင်เนาะဒီဗီဒီယိုလေးကိုကြည့်ပြီးလို့နှစ်သက်တဲ့ဆိုလို့ရှင်လည်း like and share လုပ်ပြီးတော့အားပေးဖို့မင်းနဲ့အောင်เนาะပုံစံရေးစဲတာအောင်နှစ်သက်တဲ့သူတွေအတွက်ဒီ page ထဲမှာပုံစံ giveaway ပေးတဲ့အစီအစဉ်လေးရှိလို့ပါဝင်လို့ဖိတ်ခေါ်လိုက်ပါတယ်ကဲနောက်ပါတွေ့မှာပြန်လည်းဆုံးဖြတ်ကြပါအောင်